အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ channel ကနေခုတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဆရာအင်းစိန်အောင်ဆိုးရဲ့အုတ်ရုံးအတွင်းတန်ဆူကျိုးဝင်းမှလူဆိုးများဆိုတဲ့စာအုပ်ကိုအချင်းချင်းတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဇာတ်လမ်းရဲ့အစမှာတော့1989ခုနှစ်မဆာလခေတုံက25ကြက်တန်35ကြက်တန်85ကြက်တန်တွေရုပ်တရက်ဖြတ်သိမ်းကြောင်းကျင်ညာလိုက်တဲ့အချိန်ဂျီဒီယန်ကျောင်းမှာစူပူမှုတွေဖြစ်နေတာကနေစတာပဲအဲ့ဒီချိန်တုန်းကဆရာရဲ့အသက်ဟာ23နှစ်ပဲရှိသေးတယ်လို့ဆိုတယ်။ဆရာဟာကျောင်းသားတွေဆန္ဒပြတာကိုလူအုပ်ထဲကနေပဲတိုးဟွေ့ကြည့်ခဲ့ရတဲ့အနေအထားပေါ့။ဂျီရန်ကျောင်းတွေဆန္ဒပြပြီးသိမ့်မကြခင်မှာပဲစက်မှုကျောင်းသားကိုဖုံးမော်ကိစ္စဖြစ်လာတယ်။ကိုဖုံးမော်ကိစ္စကနေအစပြုပြီးတနိုင်ငံလုံးယဟန်ရှင်လူပြည်သူလူထုတရက်လုံးတပါတီအာဏာရှင်စနစ်ကိုဆန္ဒပြတဲ့ရှစ်လေးလုံးရဲတော်ပုံကြီးပေါ်ပေါက်လာခဲ့ပြီးအဲ့ဒီအစိုးရကိုစန့်ကျင်တဲ့အထဲမှာဆရာလည်းတယောက်အပါဝင်ဖြစ်ခဲ့တယ်ဆိုပါတော့အဲ့ဒီလိုဆန္ဒပြမှုတွေဖြစ်ပြီးတိတ်မကြခင်ရပ်ပိုင်းအတွင်းမှာအင်းစိန်မျိုးနယ်တဲကလူငယ်အစည်းအရုံးဖွဲ့မယ်ကြတော့ဆရာလည်းအစည်းအရုံးလုံခြုံရေးမှုအဖြစ်သွားပြီးလျှောက်ထားလိုက်တယ်သူလုံခြုံရေးမှုဖြစ်ပြီးတိတ်မကြခင်မှာအင်းစိန်ထောင်ကြီးခါတာနဲ့ကြုံလိုက်ရတာကြောင့်ဆရာတို့လူငယ်အဖွဲ့တွေကအချင်းစားတွေကိုလမ်းစည်းရိမ်းနဲ့ထမင်းတုပ်တွေလိုက်ဝေကြတာပေါ့ဒီလိုနဲ့ရဲတော်ပုံကြီးဟာတဖြည်းဖြည်းကြာလာတာနဲ့အမျှပြည်သူတွေဟာစားဝတ်နေရေးခက်ခဲလာတာကြောင့်ခိုးဆိုလူနိုင်တွေကိုတောင်ဖောက်တာတွေအဖြစ်များလာတယ်။တိုင်းပြည်ကအဲ့ဒီလိုဖြစ်ပျက်နေချိန်မှာပဲစစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းလိုက်ပြီလို့ထားပြီးကြီးညာလိုက်ပါရောဗျာ။ဒီလိုနဲ့ရည်ရွယ်ချက်ဥတီချက်အနာဂတ်ပျောက်ခဲ့ရတဲ့လူငယ်တွေဟာတောခိုသွားကြတယ်ပေါ့။ဆရာကိုတော့အာဏာသိမ်းပြီး3ရက်အကြာမှာပဲစစ်တပ်ကလာဖမ်းခဲ့ပေမဲ့အဖမ်းမခံပဲရှောင်ပြေးသွားလိုက်ပြီးဟိုနေရာပြောင်းနေလိုက်ဒီနေရာပြောင်းနေလိုက်လို့ရင်အချိန်ကြာလာတော့လက်ထဲမှာရှိတဲ့ငွေကြေးကလည်းကုန်သွားတယ်။ဒီတော့အိမ်ပြန်လို့ကလည်းမရ။လက်ထဲမှာလည်းပတ်စံမရှိ။တကိုယ်တည်းရက်တည်ဖို့ခက်ခဲနေတဲ့အချိန်။ကြံရမရတော့တဲ့အဆုံးအဲ့ဒီခက်ကအင်းစိန်မျိုးနယ်စခန်းမှုရဲ့တမန်လောင်းကိုရိုက်ပြီးလူခဲ့တယ်ဗျ။ဆရာဟာအဲ့ဒီလူရိုက်မှုကြောင့်ထောင်လေးနှစ်ကျသွားခဲ့ပြီးရှော့ရက်တွေဘာတွေကြောင့်၃နှစ်ကြာပြီးမှပဲပြန်လွတ်လာခဲ့တယ်။ထောင်ကပြန်လွတ်လာတော့ကိုယ့်အိမ်ကိုပြန်နေရင်အရင်ကိစ္စတွေမေ့ပြီးအေးအေးဆိုင်လေးဖွင့်ရင်အေးအေးဆေးဆေးနေခဲ့တာပေါ့ဒါပေမဲ့သူ့ကိုကန်တရားကြီးကအေးအေးဆေးဆေးနေခွင့်မပေးခဲ့ပါဘူး1994ခုနှစ်အရောက်မှာတော့ထောင်ထွက်ဆိုတဲ့သူတွေကိုလိုက်ဖမ်းပေါ်တာဆွဲခံရတာကြောင့်သူလည်းနောက်တစ်ကြိမ်အိမ်ကိုစွန့်ခွာပြီးထွက်ပြေးသွားရပြန်ရောဗျာမိသားစုကလည်းစီးပွားရေးအခြေပြန့်နေတာကြောင့်သူ့ကိုလှဲ့မကြည့်နိုင်သလိုသူ့ကိုယ်တိုင်ကလည်းတယောက်တည်းရက်တည်ဖို့အတွက်အလုပ်ကန်ရှားပါတာနဲ့ငွေကြေးပြက်လက်တာတွေကြောင့်လူငယ်ပြီးပြီးငွေကိုအလွယ်ရမယ့်နီးလန်းလိုက်မိရင်ဘဝတူလူတွေနဲ့ပေါင်းမိကြတယ်။သူဟာလူဆိုးတယောက်မဖြစ်ချင်ခဲ့ပေမဲ့ကန်တရားကြီးကတော့သူ့ကိုလူဆိုးအဖြစ်မြင်စေခြင်းပုံရပါတယ်။ဒီလိုနဲ့ဆရာအောင်ဆိုးဟာလူရမှုအပါအဝင်အမှုပေါင်းရှစ်မှုကျူးလွန်ခဲ့တာကြောင့်1996ခုနှစ်မှာထောင်ဒဏ်58နှစ်ချမှတ်ခြင်းခံခဲ့ရတယ်။ဒါပေမဲ့လို့နောက်ပိုင်းမှာဒီမိုကရေစီအစိုးရလက်ထက်မှာသူ့ရဲ့ပြစ်ဒဏ်တွေလျှော့ပေါ့ပေးခဲ့တာကြောင့်ထောင်ထဲမှာ19နှစ်ပဲနေရပြီးပြန်လေလွတ်မြောက်လာတယ်ဆိုပါတော့ဗျာ။ဒါကြောင့်ထောင်ကြနေတဲ့ကာလတစ်လျှောက်မှာအချင်းထောင်တွေကတရားမမျှတမှုတွေ၊ဖိနှိပ်မှုတွေ၊ကောက်ကျစ်မှုတွေကိုနောက်လူတွေသိစေဖို့အတွက်အုံရိုးအတွင်တန်ဆူကျိုးဝင်းမှလူဆိုးများဆိုတဲ့စာအုပ်ကိုကိုရွေ့ကြုံရတဲ့ဖြစ်ရအဖြစ်ပြန်ပြီးရေးသားထားခဲ့တယ်ဆိုပါတော့။တကယ်တော့ထောင်ဆိုတာဟာခိုးဆိုးလူ၌ဆိုတဲ့မကောင်းမှုမျိုးစုံကိုကျူးလွန်ဖောက်ပြက်နေတဲ့သူတွေစုဝေးနေကြတဲ့ဒုက္ခဘုံတစ်ခုဆိုလဲမမှားဘူး။ဆိုးသွားနေတဲ့သူတွေထောင်ကြပြီးသွားရင်နောက်တစ်ချိန်ပြန်ပြီးမကောင်းမှုတွေမလုပ်ချင်အောင်လူကောင်းသူကောင်းအဖြစ်ပြုပြင်နေထိုင်သွားအောင်လို့အချင်းထောင်တွေဟာနိုင်ငံတော်အစိုးရရဲ့လမ်းညွှန်မှုနဲ့အတူလှုပ်ဆောင်ကြရမှာဗျ။ဒါပေမဲ့တကယ်တမ်းကျနိုင်ငံတော်အစိုးရကဖြစ်ဖြစ်အချင်းဦးစီးကပဲဖြစ်ဖြစ်အချင်းသားတွေအတွက်ကောင်းမွန်တဲ့အခွင့်အရေးတစ်ခုကိုပေးခဲ့ရင်တော့ထောင်ထဲမှာကြာနေတဲ့အချင်းသားတွေခင်ဗျာဘာမှမတိလိုက်ရရှာပါဘူး။သူတို့ကိုအဲ့ဒီလိုအခွင့်အလမ်းတွေပေးဖို့နေနေတာထောင်ပိုင်တွေနဲ့ထောင်ဝင်တဲ့ဘာယာတွေဟာအကျဉ်းသားတွေကိုကြားထိုးခွင့်ဘောလုံးကန်ခွင့်ချင့်ခတ်ခွင့်ဘော်ရီဘောပုတ်ခွင့်နဲ့စာရေးစာဖတ်ခြင်းဆိုတဲ့အခြေခံအခွင့်အရေးလေးတောင်မရရှိရဘူးလို့ဆိုတယ်။အဲဒါအပြင်ထောင်ထဲမှာထောင်အာဏာပိုင်တွေနဲ့ပေါင်းပြီးအချုပ်သားအချင်းချင်းအနိုင်ကျင့်လူပါဝမတရားရေးသားစားနေကြတဲ့သူတွေကလည်းမနှဲဘူးဗျ။ပြီးတော့အကျဉ်းသားအုပ်ချုပ်သူဆိုတဲ့သူတွေဟာထောင်စည်းကမ်းမှာလို့ဗဇက်ကတွင်တွင်ကြီးပြောပြီးအကျဉ်းသားတွေစီကငွေညစ်ပြီးငွေမပေးနိုင်တဲ့အကျဉ်းသားတွေကိုတော့လက်သီးလဝါဒ
ဒူးတရောင်ဒုတ်ဆိုတဲ့အရာတွေခန္ဓာကိုယ်ပေါ်ကြဖို့ပြင်ထားပေရောပဲ။ထောင်ရဲ့တကက်တရားဝင်စည်းကမ်းဟာပတ်စံကိုကင်တွယ်အသုံးပြုဖို့မပြောနဲ့။အကျဉ်ထောင်ထဲဝင်ရောက်ပြီးတာဝန်ထမ်းဆောင်နေတဲ့အရာရှိတွေတောင်ဝေကိုယူလာဝင့်မရှိပါဘူး။ဒါပေမဲ့စည်းကမ်းဆိုတာစာရွက်ပေါ်မှာပဲရှိပြီးတကယ်တမ်းကျအကျဉ်သားတွေကိုယ်တိုင်ပတ်စံတွေကင်တွယ်သုံးဆွဲနေတာတွေကအများကြီးပါပဲ။ထောင်ထဲမှာငွေမရှိရင်အရိုက်အပုတ်အစဲအဆိုခံရပြီးသူများတွေမလုပ်ချင်တဲ့အလုပ်ကျန်းတွေသေးအိုးချီအိုးကိစ္စတွေလုပ်ရတယ်။အဲပတ်စံရှိတဲ့ကောင်းကားတော့ထောင်ဆိုတာသူ့အတွက်ဟိုတယ်ပဲ။ငွေပေးနိုင်ရင်ဘာစားချင်လဲဘာလုပ်ချင်လဲမိမကလွှဲပြီးအကုန်ရတယ်။ဆိုတော့ဒီကောင်တွေကထောင်အရာရှိတွေထောင်ဝန်ထမ်းတွေကိုပေးကြွေးပြီးပေါင်းထားတဲ့ကောင်တွေဆိုလဲမမာဘူးပေါ့။နောက်တစ်ခုကထောင်ကြုံဆိုတဲ့နေရာအကြောင်းပြောရရင်ထောင်ကြုံဆိုတာထောင်ကြလာတဲ့အကျဉ်းသားတွေကိုမှတ်ပုံတင်ကိုရရသဝင်အဖြစ်အပျက်တွေယူပြီးအဲ့ဒီထဲကနေမှဇာပိုင်းရပိုင်းထောင်ကြသူနှစ်ကြီးထောင်ကြသူကျိုးတိုက်ထောင်ကြသူတွေကိုခွဲထုတ်ပြီးသူတို့နဲ့တင့်တော်တဲ့ခိုင်းသိမ်းတဲ့အလုပ်တွေကိုစီမံခန့်ခွဲရတဲ့နေရာဆိုပါတော့ဒါပေမဲ့အဲ့ဒီလိုလုပ်ပိုင်ခွင့်တွေကိုအသုံးချပြီးထောင်ထဲမှာကိုကျိုးအတွက်စီးပွားရှာနေတဲ့သူတွေကအများကြီးပြဘလို့ရှာတယ်လဲဆိုရင်ပတ်စံရှိတဲ့အကျဉ်းသားတွေဟာထောင်ထဲမှာပြစ်မှုနဲ့ထိုက်တန်တဲ့လုပ်ငန်းတွေမလုပ်ချင်ကြဘူးဆိုရင်ထောင်ရရှိတွေကိုလက်ထိုးငွေပေးထားလိုက်ရင်တက်တက်တာတာနေရတဲ့နေရာမှာထားခံရတယ်။အေးအဲ့ဒီလိုမပေးမကျွေးနိုင်တဲ့ကောင်ကတော့သူများမလုပ်ချင်တဲ့အလုပ်တွေပင်ပင်ပန်းပန်းလုပ်ရမယ့်အလုပ်တွေကိုသာလုပ်ဖို့ပြင်ထားပေရောပဲ။ရေဘက်စကန်းတွေပို့တဲ့အခါမှာလဲထောင်ကျပြီးတဲ့အကျဉ်းသားတယောက်ကိုထောင်6လအထက်ကနေ15နှစ်အထိရေဘက်စကန်းတွေပို့တယ်ဗျ။အဲ့ဒီလိုရေဘက်စကန်းအပုတ်ခံရတဲ့သူတွေထဲမှာအသက်50ကျော်သူကြမ်းမာရေးမကောင်းသူကိုလဲအင်ကချိုးတဲ့သူတွေမပါရဘူးလို့ဆိုတယ်။ဒါပေမဲ့အဲ့ဒီစီကန်းတွေကလည်းစာရွက်ပုံမှာပဲရှိပြီးတကယ်တမ်းကျသူတို့ကိုပတ်စံမပေးနိုင်တဲ့အသက်55နှစ်ကျော်တဲ့သူတွေကျန်းမာရေးမကောင်းတဲ့သူတွေကိုလဲအိမ်ကချုပ်ယွင်းတဲ့သူတွေဟာရဲဘက်စခန်းကိုသွားရတာပါပဲ။ရဲဘက်စခန်းကိုပို့တဲ့နေရာမှာလည်းအကျဉ်းသားအရာရှိတွေလှုပ်ရှားကြတဲ့ဂွင်တစ်ခုရှိတယ်ဗျ။အဲ့ဒါကတော့တချို့ပတ်စံရှိတဲ့သူတွေဟာရဲဘက်စခန်းထွက်ကျင်ကြပြီးအဲ့ဒီလိုထွက်ရင်လက်ထုတ်ပြီးမိသားစုနဲ့လွတ်လွတ်လပ်လပ်တွေ့ဆုံနိုင်တဲ့အခွင့်အရေးရှိတာကိုအဲဒီလိုရဲဘက်ထွက်ချင်တဲ့သူတွေကိုထောင်အရာရှိတွေကရဲဘက်ထွက်မှစင်းရင်းနဲ့မှထည့်မထားလိုက်ဘူးဒီတော့ဘာဖြစ်တယ်လဲဆိုရင်ဟိုကောင်ကသူတို့ကိုလက်ထိုးပြီးရဲဘက်စကန်ထွက်ပေးအောင်လုပ်ရတာပေါ့တကယ်လို့ရဲဘက်စကန်မထွက်ချင်တဲ့သူဆိုရင်သူတို့ကရဲဘက်ထွက်ရမှစင်းရင်းနဲ့ထည့်ပေးလိုက်တယ်ဒီတော့ဟိုကောင်ကလည်းရဲဘက်မထွက်ချင်တာနဲ့သူတို့ကိုလာပြီးလက်ထိုးရပြန်တာပဲထောင်ရရှိတွေဟာအဲ့ဒီလိုမျိုးနှစ်ဖက်စလုံးသူတို့အကျိုးအမြတ်အတွက်အလုံးလုံးပြီးသူတို့ကိုလက်မထိုးနိုင်တဲ့ကောင်ကတော့ပြုသမျှနူးကြပါဗျာနောက်တစ်ခုထောင်ထဲမှာဝင်ဝေကောင်းတဲ့နေရာကတော့ဖိုကြီးလို့ခေါ်တဲ့စပိုးဆောင်ပဲဗျအဲ့ဒီဖိုကြီးမှာအရာရှိတွေကိုပေးကြွေးထားတဲ့အကျဉ်းသားတွေဟာဖိုကောင်းဖိုစရေးဖိုစည်းကမ်းဒိန်းဆိုတဲ့ယာတို့တွေယူထားကြပြီးကိုကျိုးအတွက်စီးပွားရေးတွေလုပ်ကြတယ်သူတို့ဝင်ဝေဘလောက်ကောင်းတယ်လဲဆိုရင်ထောင်ကထွက်သွားတာနဲ့တပြိုင်နဲ့ဆိုင်ကဝယ်စီးသွားတဲ့သူနဲ့ကားဝယ်စီးသွားတဲ့သူနဲ့လက်ဖျားမှာငွေသီးသွားကြတဲ့သူတို့ကဖိုကြီးမှနေပြီးဘလို့များဝင်ငွေရတာလဲဆိုတာတစ်ချက်ကြည့်ကြည့်ရအောင်ထောင်တွေမှာဆိုရင်စီးကန်းအရထောင်ကျအကျဉ်းသားတွေကိုပေးတဲ့ရိတ်ခါဆိုတာတတ်သက်ရှိပါတယ်ပြီးတော့အကျဉ်းသားတွေဟာတပတ်မှနှစ်ကြိမ်အသားဟင်းတစ်ခွက်စားရပါတယ်ဒါပေမဲ့အကျဉ်းသားတွေခင်ဗျာအသားဟင်းစားရမယ့်နေ့ဆိုရင်အသားမစားရပဲအယိုးအရွက်အကြောတွေကိုပဲစားရပြီသူတို့ကတော့အသားတွေကိုဖြတ်ခုန်ကြတာပေါ့ပြီးတော့အကျဉ်းသားတွေစီကဖြတ်ခုန်ထားတဲ့အသားတွေကိုအစိမ့်လိုက်အပြင်မှာပြန်ရောင်းသလိုချက်ပြီးတော့လဲပြန်ရောင်းစားကြတယ်ပြီးတော့အကျဉ်းသားတွေအတွက်ပေးထားတဲ့ကြက်သွန်းနီးမကြီးသီးဂျင်းစားတဲ့စားသောက်ကုန်တွေကိုလည်းအကုန်ဖြတ်ခုန်ထားပြီးအပြင်မှာပြန်ရောင်းကြတော့တပတ်တပတ်သူတို့ဝင်ငွေကနည်းတာမှမဟုတ်ပဲဗျဆရာရေးထားတဲ့စာအုပ်ထဲမှာတော့အဲ့ဒီလိုမျိုးအပြင်မှာပြန်ရောင်းစားနေကြတာတွေကို1996ခုနှစ်ကနေ2009ခုနှစ်အထိမန္တလေးထောင်မှာကိုယ်တိုင်မျက်မြင်တွေ့ခဲ့ရတယ်လို့ရေးသားထားတယ်ဗျသူတို့ကအဲ့ဒီလိုတွေရောင်းစားလို့စီးပွားတက်ကြပေမဲ့အကျဉ်းသားတွေခင်ဗျားတော့သူတို့စီစဉ်ပေးတယ်လို့ပဲစားတော့ကြရတာပေါ့ဒါတွေကိုအကျဉ်းသားတိုင်းသိပေမဲ့ဘသူမှပြန်မပြောရကြဘူးဗျပြောလိုက်လို့ကတော့24နာရီလုံးလုံးစိတ်ဆင်းရဲကြီးစွာခံစားရဖို့ပြင်ထားပေတော့ပဲအချိန်မရွေးတွင်ဆင်ပြီးရိုက်ကြနှက်ကြမှာကိုပေါ်ကြည့်ပြီးတော့စေယုံကိစ္စပဲတွားကြည့်ရအောင်ထောင်ထဲမှာရှိတဲ့စေယုံမှာတော့တေယုတ်ဆေးပါရာစီတမောဘာမီတွန်အောက်ဆီဒက်ထရာမက်ထရိုလောက်ပဲရှိတယ်
တော်တဲ့ဖြားနာတာလောက်ကပြဿနာမရှိပေမဲ့တကယ်တမ်းယောဂကြီးတဲ့သူတွေဆိုရင်အဲ့ဒီဈေးဝါလောက်နဲ့ဘယ်လိုလုပ်ဖြစ်မလဲဗျဒါပေမဲ့တေဂာနီလူနာတွေဆိုရင်တော့ဂလူးကိုပလင်ချိတ်ပေးထားတယ်လို့ဆိုတယ်ဒါကလည်းတကယ်ကိုယောဂကျွမ်းပြီးတေဂာနီဆဲဆဲဖြစ်နေမှချိတ်ပေးတာပါအဲ့ဒီဂလူးကိုပလင်ချိတ်နေရင်လူနာကတေသွားပြီဆိုရင်ကြံတဲ့ဆဲကြီးပလင်ကိုနောက်တစ်ခါတေဂာနီလူနာအတွက်ပြန်ပြီးသိမ့်ထားတယ်အဲပတ်စံပေးနိုင်တဲ့အကျဉ်းသားတွေဆိုရင်တော့စေယုံမှာပစ္စည်းအစုံနဲ့လေဒီခုံလို့ရပါမယ်။ပတ်စံမတက်နိုင်လို့ကတော့စေယုံကရင်မောင်မာတော်မအိပ်ရပဲ။ကရင်အောက်ကကုပစ်ပေါ်မှာပဲအိပ်ရတာပေါ့။ဘာပဲပြောပြောနိုင်ငံတော်လာတာစားနေကြပြီးပတ်စံတက်နိုင်တဲ့သူကိုစေကုပေးမတက်နိုင်တဲ့သူကိုဖြစ်တယ်လို့ထား။ကိုဂျိုးစည်းပွားရှာနေကြတာဟာတော်တော်လေးကိုရုပ်ပေါက်တဲ့အပြုတ်မှုတွေလို့ပြောရမယ်။အိမ်ထောင်တွေဘက်မှာဆိုရင်လည်းအထက်ရာရှိတွေကပတ်စံပေးလက်ထိုးထားလိုက်ရင်အဲ့ဒီအကျဉ်းသားဟာအချုပ်ထောင်မှာလူကြီးလုံမလားအချုပ်ထောင်စီကံထိန်လုံမလားရေကန်ပါရလုံမလားဂွင်းတွေအများကြီးရှိတဲ့နေရာတွေအကုန်ငွေနဲ့ပေါက်ပြီးဝယ်လို့ရတယ်ဗျ2005-2006ခုနှစ်လောက်တုန်းကအချုပ်ဆောင်လူကြီးလုံဖို့အတွက်ပေါက်ကြီးဟာ3သိန်းဒါမှမဟုတ်4သိန်းလောက်ပေးရတယ်လို့ဆိုတယ်အခန်းလူကြီးလုံဖို့ပေးရတဲ့ငွေကတော့1သိန်းနဲ့1သိန်းခွဲကြားမှာပေါ့အဲ့ဒီလူတွေကလည်းထောင်ကြတဲ့တက်တန်းတစ်လျှောက်အဲ့ဒီနေရာတွေကိုလုံရတာမဟုတ်ဘူးဗျသူတို့ရဲ့နေရာကို6လပဲရတယ်ပတ်စံတသိန်းနဲ့အခန်းလူကြီးနေရာကို6လပြတ်ဝယ်ထားရတဲ့သဘောပေါ့6လပြည့်ရင်အဲ့ဒီလူကတခြားအခန်းကိုပြောင်းပြီးနောက်လူတယောက်ထပ်ပြီးထားအဲ့ဒီလူပေါ့ထောင်မှုတွေထောင်ပိုင်းတွေတော်တော်များများဟာမတရားသဖြင့်ငွေရှာကြတဲ့သူတွေများပါတယ်အဲ့ဒီလူမတရားသဖြင့်ရှာလို့ရထားတဲ့ငွေတွေဟာမတည်မြဲဘူးဆိုတာကိုလည်းတွေးတော်မိဟန်မတူပါဘူးဥပမာတစ်ခုအနေနဲ့တခါကအကျဉ်းသားတွေစီကနေဂုတ်သွေးစုပ်အမျက်ထုတ်ပြီးကြီးပွားချမ်းသာနေတဲ့ထောင်ပိုင်လေးဦးထွန်းလှစိန်ဟာသွေးကင်ဆာရောဂါခံစားရပြီးမကြာခဏသွေးသွင်းနေရတယ်လို့ဆိုတယ်။ဒါပေမဲ့ဘလို့ပဲဆေးကောင်းဝါးကောင်းနေတဲ့ကုသရောဂါကတတ်တာမလားပဲရှိသမျှစီးစိန်လည်းအကုန်ပြောင်းရောလူလဲသေရောပေါ့။ထောင်ပိုင်ကတော့ကလည်းဘာမှမကြံ့တော့တဲ့အချိန်ထောင်ဘူးအိတ်ခန်းကနေဆင်းပေးလိုက်ရတယ်ဆိုပါတော့ဒါဟာဆရာကိုတိုင်မြင်တွေ့ခဲ့ရတဲ့တကယ့်အဖြစ်ပြက်ပါအဲ့ဒီလိုအဖြစ်ပြက်မျိုးမကြာခဏတွေ့ရလေရှိတယ်လို့လဲဆရာရဲ့စာအုပ်ထဲမှာရေးသားထားခဲ့သေးတယ်ဗျ။1998ခုနှစ်လောက်တုန်းကထောင်မှုဥငွေပေါ်ဆိုတဲ့သူတယောက်ရှိခဲ့ပူပြန်တယ်။အဲ့ဒီထောင်မှုကတော်တော်လေးကိုရက်ဆက်တယ်သူဗျ။သူဟာထောင်ထဲမှာတနေ့ကိုလန်ဒန်စီးကရက်2,000-3,000ယူလာပြီးအဆောင်ကအကျဉ်းသားအခန်းလူကြီးတွေကိုမဝဲမနေရစနစ်နဲ့ရောင်းတဲ့။အခန်းလူကြီးတွေကလည်းသူ့ကိုကြောက်ကြတော့ဝယ်ကြတာပေါ့။ပြီးတော့အချုပ်ထဲကနေရိုက်မှုလူတက်မှုနဲ့ရောက်လာတဲ့အကျဉ်းသားတွေကိုလည်းတိုက်ယုံပေးမြေကွက်လက်ကတစ်ပင်ကိုဖတ်ခိုင်းပြီးအနောက်ကနေကြိမ်လုံးနဲ့အားရပါးရရိုက်တာကိုခဏတိုင်းတွေ့ရတယ်တဲ့ဗျစိတ်ဓာတ်မာပြီးခန္ဓာရည်ရှိတဲ့သူတွေတောင်သူရိုက်ပြီးရင်တစ်ပင်ချေရင်မှပုံလျက်သားလဲကျသွားကြတယ်အဲ့ဒီလဲကျနေတဲ့အကျဉ်းသားကိုလည်းဘာယာတွေကခွေးတကောင်လိုဒေယုတ်တိုက်ဆွဲခေါ်သွားကြတာကြောင့်တစ်ခုလုံးစုပ်ပြတ်သက်ပြီးလူမြင်လို့တော့မကောင်းဘူးပေါ့ပြီးတော့ထောင်ထဲမှာလည်းအသက်တချောင်းဆိုတာကလုံးဝကိုတန်ဖိုးမဲ့တယ်ဗျ။အကြောင်းမျိုးမျိုးကြောင့်အကျဉ်းသားတယောက်တေဆုံးသွားခဲ့ရင်တက်ဆိုင်ရာမြို့နယ်ရဲစခန်းကလာစစ်ဆေးတယ်ဆိုပေမဲ့ဝုတ်ကြီးတန်းကြီးပဲစစ်တာပါ။တကယ်ကိုမှန်မှန်ကန်ကန်စုံစမ်းပြီးအမှုမှန်ပေါ်အောင်စုံစမ်းစစ်ဆေးတယ်ဆိုတာမရှိပါဘူး။အဖြစ်အပျက်တစ်ခုအနေနဲ့2005-2006ခုနှစ်လောက်တုန်းကမန္တလေးထောင်မှာကျိုးသမားတယောက်ကိုကျိုးလိုက်တာဝန်ခံထောင်မှုအပါအဝင်ဘာယာတွေနဲ့ပြဿနာတက်လို့အဲ့ဒီလူကိုကျိုးလိုက်ထဲမှာတင်ဝိုင်းရိုက်လိုက်ကြတာလက်လွန်ပြီးကျိုးသမားခမရသေပါလေရောလားဒါပေမဲ့အဲ့ဒီလူတယောက်လုံးသေသွားတာတော့အဲ့ဒီကျူးလူခံရတဲ့သူဟာဘာတစ်ခုမှအပြစ်ပေးခံရခြင်းမရှိဘူးတဲ့ဗျပြီးတော့နောက်ထပ်ထောင်းအရာရှိတွေရဲ့ရုပ်မှဆုပ်ပြတ်တဲ့အရာတစ်ခုရှိသေးတယ်အဲ့ဒါကတော့အကျဉ်းသားတို့ထောင်ကြသွားပြီဆိုရင်အပြင်မှာရှိနေတဲ့မိသားစုကအမေနှမဇနီးမယားတွေဟာအပူမိတော့ပြီးအားကိုးရှာနေကြတာကိုအခွင့်ကောင်းယူကြတာတွေပဲခမရရဲ့မောင်လေးခမရရဲ့ယောက်ျားကိုကျွန်တော်တို့တေချာစောင့်ရှောက်ပေးပါမယ်။ဘာညာပြောရင်တချို့မသိနားမလဲတဲ့အမျိုးသမီးတွေဆိုရင်ငွေကြေးလည်းမတက်နိုင်တာကြောင့်သူတို့ကိုယုံကြည်ပြီးခန္ဓာကိုယ်ကိုယ်တောင်ပေးဆက်လိုက်ရတဲ့အဖြစ်တွေအထိရှိဘူးတဲ့။အဲ့ဒီလောက်အထိကိုအောက်တန်းကျယုံညံ့ကြတယ်ဗျ။ဒါကြောင့်ဆရာအင်းစိန်အောင်စိုးဟာဒီအကြောင်းတွေကိုစာအုပ်ထဲမှာပြည့်ပြည့်စုံစုံရေးသားပြီးနောက်လူတွေသတိထားမိကြသေးဖို့ရည်ရွယ်ခဲ့တယ်ဆိုပါတော့ထောင်ရဲ့နောက်ထပ်နှိမ့်ဆက်မှုတစ်ခုကတော့ပြဿနာတစ်ခုခုနဲ့အ
Asaong ka ni tai bai khan ya de du re ko 48 na yi ko jwe de so da be. Pyo ya yin no ne ya ti ti thamin ma jwe bu bo. Ko so da long di san thamin ko pyo pye bi a yi pyo twa aw jwo che lai de. Pi lo a ri the ma sa re ngan du ni aw khat bi a jin da re ko jwe da bya. A ri ko re ko poun san ba kan ne ma the be bi 5 minute a twin kong aw sa lo pyo yin kong aw sa ya de. တကယ်လို့ကုံအောင်မစားနိုင်တဲ့ကောင်ကတော့ထောင်အောင်ဆောင်နေဝိုင်းရိုက်တာခံပေရော့ပဲဆိုတော့နေ့ရက်တိတိထမင်းမစားရပဲအဲ့ဒီကိုကိုပဲစားရတဲ့အကျဉ်းသားအဖြစ်ကိုစဉ်းစားတာကြည့်ပေတော့ဗျာနောက်တဲ့တစ်ခုကတော့ပုံစံကြီးထိုင်ရတာပဲပုံစံကြီးထိုင်နေဆိုတာခြေပြားထောက်ဒူးကွေးခါကိုချိုးဇက်ပေါ်ကိုလက်နှစ်ဖက်ရှက်တင်ပြီးမျက်နာကိုရှေ့တဲ့တဲ့မော့ကြည့်ထားရတယ်ပုံစံလို့អော်လိုက်တာနဲ့ခွေးတကောင်လိုဝုန်းကနေလှဲချရတယ်ဗျာ45မိနစ်လုံးလုံးပုံစံကြီးထိုင်ဖို့အမိန်ပေးနေတော့အကျဉ်းသားတွေခင်ဗျာနှစ်ဖူးနှစ်ခေါင်းပါးစပ်တရောင်စစ်ဒူးကောင်းခြေပြားတွေအကုန်စုပ်ပြတ်တတ်လို့ပေါ့အဲ့ဒီပုံစံကြီးကိုတနေ့နှစ်ကြိမ်ပုံမှန်လုပ်ရတယ်ဆိုပါတော့ဗျာပုံစံမောင်းတဲ့နေရာမှာလဲထောင်မှုတွေထောင်ချက်တွေကိုပတ်စံပေးထားတဲ့သူကိုတော့နောက်တန်းမှာတန်းစီခိုင်းပြီးမရိုက်မနဲ့ပဲထားပေမဲ့ပတ်စံမပေးတဲ့သူတွေကိုတော့ရှေ့တန်းမှာတန်းစီခိုင်းပြီးအရိုက်ခံကြရသေးတယ်ဗျ။ထောင်ထဲမှာပတ်စံမရှိရင်တော့ဘာမှမဟုတ်တဲ့ပြဿနာလေးနဲ့လည်းအရိုက်ခံရတာပါပဲ။တခါကအကျဉ်းသားတယောက်ဟာဘာမှမဟုတ်တဲ့ပြဿနာလေးနဲ့ကွင်းပြင်ထုတ်ခံရပြီးဒူးကြီးကြပ်ရေးမှုဆိုတဲ့သူကကြိမ်တုံးနဲ့အေးလန်းအောင်ရိုက်တဲ့။အဲဒီလိုရိုက်ရုံနဲ့မကသေးပဲဘေးမှာစားကွက်လေးတစ်ခုချထားပြီးရိုက်လိုက်စားလေးပက်လိုက်လုပ်နေတော့အောက်ကခံရတဲ့အကျဉ်းသားခင်ဗျာလူလဲခံသားရချတာပေါ့။အဲဒီလိုအဖြစ်ပြက်တွေကတော့ထောင်ထဲမှာမမြင်ခြင်းမအဆုံးဆိုပါတော့ဗျာဒါပေမဲ့ထောင်ထဲမှာအစီလုံးလုံးကတော့နိုင်ငံရေးသမားအကျဉ်းသားတွေပဲဗျသူတို့ဟာတယောက်ယောက်ထောင်ဝင်သားလာတွေ့ရင်လဲအချင်းချင်းခွဲဝေပေးကြတယ်ကျမ်းမာရေးမကောင်းရင်လဲစေးရီဝေဝိုင်းပေးကြနေဆိုတော့ထောင်ဝင်သားလာမတွေ့နိုင်တဲ့သူတွေလဲမျက်နှာငယ်စရာမလိုတော့ဘူးပေါ့ဗျာ1992ခုနှစ်တုန်းကတော့ထောင်လိုင်းရေးနဲ့တိုက်ထောင်မှုဥဆိုးမြင့်ဆိုတဲ့သူနဲ့ပြဿနာတွေတက်ကြလို့မစီမဆိုင်သူတို့အကျဉ်းသားတွေပဲလော်ကြစားညက်ဖြစ်ခဲ့ဘူးတဲ့ဗျဖြစ်ပုံကတော့မယန်းကုန်းမြို့နယ်တဲကတဲခုကံပိုင်ရှင်တရုတ်တူဟာလူကုန်ကူးမှုနဲ့တိုင်းမှန်ငါးကိုရောက်လာတယ်ဒီနေ့ထောင်လိုင်းရေးကတရုတ်စကားတက်တဲ့သူကိုလိုက်ရှာတော့တိုင်းမှန်ငါးမှာနေတဲ့တရုတ်ကထိုင်းဝမ်စကားတက်တယ်ဆိုတော့သူ့ကိုတွဲဖက်ထောင်လေးစီခေါ်သွားတာပေါ့နောက်တနေ့မှာဘုံမှုရန်နိုင်ထုံးနဲ့ထောင်လိုင်းရေးလင်းငယ်ရောက်လောက်တိုက်ထဲမှာရှိနေတဲ့အချိန်ဘာမဟုတ်တဲ့ကိစ္စလေးအတွက်နဲ့ပဲထောင်မှုဦးစိုးလိုက်နဲ့ဗိုလ်မှူးတို့နှစ်ယောက်ဟာကတောက်ကဆဖြစ်ကြတယ်ဗျ။အဲ့ဒီလိုဖြစ်ပြီးနောက်ရက်မှာထောက်လန်းရေးတွေဟာမမယ်ရရအကြောင်းမရှိပဲဆရာနဲ့အတူတခြားအကျဉ်းသားတချို့ကိုလက်ထိတ်နောက်ပြန်ခတ်အိမ်မဲကြီးခေါင်းမာဆွတ်ပြီးကားနဲ့တင်ခေါ်သွားကြတဲ့။ဟိုရောက်တော့သူတို့ကိုတယောက်ချင်းစီတီးတန့်ထားပြီးအကြောင်းမဲ့ရိုင်းနှက်တော့တာပဲ။တကယ်တော့ထောက်လန်းရေးတွေဟာထောင်မှုဦးစိုးမြင့်ကိုဖြုတ်ချင်လို့သူ့ရဲ့အကြောင်းကိုအကျဉ်းသားတွေစီကသတင်းနှိုက်တာပါ။အရာကိုရိုးရိုးမမဲပဲရိုက်နဲ့နှိမ့်ဆက်ပြီးမှမင်းမြန်းကြတယ်ဆိုပါတော့တချို့အကျဉ်းသားတွေဆိုရင်တော်တော်နောင်အောင်အထိရိုက်နဲ့ပြီးမှသူတို့လိုချင်တဲ့သတင်းကိုမေးတာဗျအဲ့ဒီကိစ္စဖြစ်ပျက်ပြီးတိတ်မကြခင်မှာပဲထောင်မှုကြီးနဲ့အတူထောင်မှုဦးဆိုးလိုက်မှပြုတ်သွားပြီးတခြားတပ်သားအကျဉ်းသားအရာရှိနှစ်ယောက်လည်းပြုတ်သွားတယ်လို့ဆိုတယ်သူတို့တွေပြုတ်သွားသလိုပဲထောင်လန်းရေးနဲ့စကားပြောမှုတဲ့အကျဉ်းသားတွေကိုလည်းထောင်အရာရှိတွေကအယုံကြည်မရှိတော့တာကြောင့်အင်းစိန်ထောင်ကနေတခြားထောင်ကိုပြောင်းပြေးကြတာပေါ့ဒီလိုနဲ့ဆရာတို့လည်းမန္တလေးထောင်ကြီးကိုရောက်လာခဲ့တယ်ဆိုပါတော့ဗျာမန္တလေးထောင်ကိုရောက်တော့လဲထောင်ဘူးဝမှာပြဿနာမရှိပေမဲ့မင်းကြီးတဲ့ရောက်တော့ပြဿနာကစပြီအဲ့ဒါကတော့ထောင်ထဲမှာစင်ကြယ်ဖနက်တေးဖနက်ဂွင်းတို့ဖနက်တွေစီးကွင်းမရှိဘူးဆိုပြီးတိမ့်မယ်လို့ပြောတော့သူတို့နဲ့အတူပါလာတဲ့တခြားနိုင်ငံရေးသမားအကျဉ်းသားတွေကအင်းစိန်ထောင်မှာတော့စီးကွင်းရှိသေးတာအသိမခံနိုင်ဘူးဆိုပြီးပြဿနာတက်ကြတာပေါ့ပြီးတော့အကျဉ်းသားတွေဒီကပါလာတဲ့အေးအေးဘူးကော်ဖီမိထုပ်တွေလည်းစားတော့ခွင့်မပြုဘူးလို့ပြောတော့အကျဉ်းသားတွေကလည်းမင်းတို့ကိုတော့မပေးနိုင်ဘူးကွာလို့ပြောပြီးထမင်းစားတဲ့ပုံစံပကံလေးကိုပါလာတဲ့ကော်ဖီမိထုပ်တွေအကုန်ဖောက်ထည့်ပြီးစုတော့လိုက်ကြတဲ့အဲ့ဒီလိုမျိုးကော်ဖီမိတွေကိုထိုင်တော့နေတာကိုတခြားအကျဉ်းသားအရာရှိတွေကမကျေနပ်တဲ့ပုံစံနေနဲ့ထိုင်ကြည့်နေကြတာပေါ့ဘာဖြစ်လို့လဲဆိုရင်သူတို့ကအဲ့ဒီအကျဉ်းသားတွေနဲ့ပါလာတဲ့ပစ္စည်းတွေကိုအကုန်သိမ်းယူပြီးခွဲတန်းချယူကြရမှာဟုတ်ဗျဒီလိုပုံစံနဲ့ပဲထောင်ပြောင်းလာကြတဲ့ဆရာတို့အဖွဲ့ဟာ
မန္တလေးထောင်ထဲကိုရောက်တော့လူတွေတတ်တတ်စီခွဲထားလိုက်ပြီးဆရာကိုတော့နှစ်ကြီးသမားတွေထားတဲ့သုံးဆန်ငါးဆောင်ကိုပို့လိုက်တာပေါ့နှစ်ထောင်ခုနှစ်ကာလတွေတုန်းကမန္တလေးထောင်ဆိုတာဝေထုပ်ဆက်လေးတစ်ခုလိုပဲဗျဘာဖြစ်လို့လဲဆိုရင်မိုးရေဆေးဝါးရောင်းဝယ်မှုအများဆုံးမြို့တော်တစ်ခုဖြစ်တဲ့အပြင်ထောင်ကြလာတဲ့အကျဉ်းသားတော်တော်များများကလည်းလူ၅၀၀မှာ၄၀၀လောက်ကမိုးရေမှုနဲ့ထောင်ကြလာ
ဆောင်လူကြီးအဆောင်မှုတွေဟာအဲ့ဒီအကျဉ်းသားတွေစီကနေငွေညင်းကြီးမျိုးစုံနဲ့ငွေညှစ်နေတော့လက်ဖျားမှာငွေသီးနေတာပေါ့ဗျာ။ထောင်ကိုရောက်ကစားကအကျဉ်းသားတွေဆိုလဲသူတို့အိမ်ကနေစားဖို့တော့ဖို့သုံးဖို့ထည့်ပေးလိုက်တဲ့ပစ္စည်းမှန်သမျှဟာလဲ24နာရီအတွင်းအကျဉ်းသားအရာရှိတွေလက်ချက်နဲ့အကုန်ပြောင်းတာပါပဲ။အားနဲ့တွေမပြီးသေးဘူး။ထောင်ထဲကြာနေတဲ့ကာလမှာလဲကြားတဲ့ဘဝမှာအထက်ကိုပေးရကမ်းရကျွေးရမွေးရပြန်တာပေါ့။အဲဒီလိုမပေးမကျွေးနိုင်တဲ့ကောင်တွေကတော့ပုံစံကန်းကပုံစံပြားကရိုက်တယ်။ဘုတ်ကန်ကရိုက်တယ်။အခန်းလူကြီးကရိုက်တယ်။စီကံထိန်ဘာယာကရိုက်တယ်။ဆိုတော့အကျဉ်းသားခမရမိအေးဘဏ္ဍခနာမန့်ကိုမသိတော့ဘူးဆိုပါတော့ဗျာ။2009နှစ်နောက်ပိုင်းလောက်ကမန္တလေးထောင်မှာထောင်မှုဦးကျော်ကြီးဆိုတဲ့လူတယောက်ရှိဘူးတယ်ဗျ။ထောင်မှုဆိုပေမဲ့လို့သူကထောင်ကိုလာရင်ယူနီဖောင်းမဝယ်ပဲအရက်ဝတ်ဝတ်လာတာပဲများပြီ။အဲ့ဒီတုန်းကကိုသူ့ရဲ့တရက်ဝင်းဝေဟာပြန်မြတသိန်းကနေနှစ်သိန်းကျားမှရှိတယ်လို့ဆိုတယ်ဗျ။သူကိုယ်တိုင်ကလည်းသူ့ရဲ့အထက်လူကြီးအဆင့်ဆင့်ကိုပေးရကမ်းရတယ်လို့လည်းဆိုတယ်။အဲ့ဒီလိုသူများမတရားရေးသားတွေစားပြီးတိတ်မကြပါဘူး။2009ခုနှစ်ကုန်ကနေမှာတော့ဥကြော်ကြီးတယောက်ဇက်သိန်းစားပါပြီ။အဲ့ဒါကတော့အိတ်ဆောင်လေးအခန်းလေးကဓမြမှုနဲ့ကြလာတဲ့အကျဉ်းသားအခန်းလူကြီးမောင်မြင့်နဲ့စိုးတင့်ဇင်ကိုဦးဈေးကျူကိုဖောက်ထွင်းတဲ့မိုးကျော်တို့ညကြတာကနေစတာပဲရေကန်ပါရလေးကိုမောင်မြင့်ကရိုက်နှက်တာကြောင့်ဟိုလေးယောက်ကမကျင်တဲ့ဖဲသူ့ကိုတတ်မဲ့ကျင်းနေလို့မောင်မြင့်ဟာတညာလုံးမအိပ်ရဲပဲငုတ်တုတ်ထိုင်နေခဲ့ရတဲ့နောက်တနေ့မှာမောင်မြင့်ကဥကြော်ကြီးကိုဒီကိစ္စသွားခြုံလိုက်တော့ဥကြော်ကြီးကဟိုလေးယောက်ကိုသေးသေးချာချာမစစ်ဆေးပဲအကုန်တောက်ချေခြင်းခတ်ခေါင်းစွတ်အမဲစွတ်လက်ထိတ်နောက်ပြန်ခတ်ပြီးဝင်းရားမှောက်ရင်းမိချောင်းသွားသွားခိုင်းပြီးအပြစ်ပေးတဲ့ဗျကောင်းဆုံးဆိုတာလို့ဘာမှမမြင်ရတဲ့သူကိုရင်ပန်းနဲ့ခြေတော့အားပြုတ်ပြီးအရှိကိုတွားသွားနေရတဲ့ပုံစံမြင်အောင်သာကြည့်ကြပေတော့အဲ့ဒီလိုဖြစ်ပြီးနောက်ရက်မှာတော့ဒီပြဿနာတွေကိုထောင်ပန်ကြီးတီအတိုင်ခံလိုက်ရတော့ဥကြော်ကြီးလည်းပြုတ်သွားတာပေါ့မန္တလေးထောင်တစ်ခုလုံးပြောင်းသူကပြောင်းပြုတ်သူကပြုတ်နေဖြစ်နေပေမဲ့ရိခါရုံမှာအလုံးလုံးနေတဲ့ကြောသွားဆိုတဲ့အကျဉ်းသားတယောက်ကတော့နေ့စဉ်စီပိတ်တဲ့ချိန်လိုက်ခိုးရောကျတုန်ဒီပိတ်တဲ့ချိန်လိုက်ခိုးရောကျူးတွေခိုးရောင်အမဲသားတွေခိုးရောင်နဲ့ထိုးနေပြီရောင်းလို့ရတဲ့ငွေတွေနဲ့ဘောလုံးပွဲရနှလုံးသုံးလုံးထိုးရင်နေ့စဉ်သုံးဖြုံးနေတာမန္တလေးထောင်ထဲကလောပန်းဆိုတဲ့တရုတ်တထေးတော်သူ့လောက်မသုံးဖြုံးနိုင်ဘူးလေဗျဒါတွေကိုသိတဲ့ဆရာအင်းစိန်အောင်စိုးကလည်းထောင်ပန်ကြီးစီကိုတွားတိုင်လိုက်တယ်ထောင်ပန်ကြီးကလည်းမင်းစကားမင်းဘလို့တာဝန်ယူရဲလဲလို့ပြန်မေးတာကြောင့်ဆရာကလည်းကျွန်တော်အသက်နဲ့ရင်းပြီးတာဝန်ယူရဲတယ်လို့ပြန်ပြောလိုက်တာပေါ့အဲဒီစကားကြောင့်ပဲထောင်ထဲကိုစစ်ဆေးတိုက်တဲ့အခါမှာတော့ကြောစွာကိုမိသွားတယ်ဗျ။ဒါကြောင့်သူဟာငွေများများရတဲ့အချုပ်ဆောင်အကျဉ်းသားအရာရှိယာတို့ကနေအဖြုတ်ခံလိုက်ရပြီးရိုးရိုးအဆောင်နဲ့ရောက်သွားတော့တယ်ဆိုပါတော့ဗျာ။